ယားကိုထိုကဲ့သို့သောစိတ်နှလုံးအကျွမ်းမဲ့နဲ့ချေရမှာဖြစ်တယ်အာမင်ဒီကနေ့သင်စိတ်နှလုံးအကျွမ်းမဲ့နဲ့မချစ်တတ်သေးဘူးဆိုရင်ဒီနေ့ပြောပြပြီးပြီဖြစ်တယ်သင်ချစ်လို့ရပြီသင်ချစ်လို့ရပြီနောက်တစ်ခုကဘာလဲဆိုတော့ဉာဏ်ရှိသမျှနဲ့ချစ်လို့တယ်ဟဲ့ဉာဏ်ကလည်းမကောင်းဘူးအရေးထဲကနော်ထက်မြက်တဲ့လူလည်းမဟုတ်ဘူးဘယ်လိုပုံစံချစ်မလဲကိုတော့ကျမဉာဏ်နဲ့ကိုတော့ကိုဘယ်လိုချစ်မလဲကျမရဲ့အုံနောက်ကလေးနဲ့ကိုတော့ကိုဘယ်လိုချစ်မလဲဒါမဲ့မပူနဲ့ကျမတို့မိဘတွေကလေကိုမွေးထားတဲ့သားသမီးတွေကိုလေကိုဉာဏ်နဲ့ပြုစုကြတာဖြစ်တယ်ကိုကောင်းမဲ့ထင်တဲ့အဝတ်စားကိုစင်ပေးပြီးမှကိုကောင်းမဲ့ထင်တဲ့လောက်ကိုကြွေးကြတဲ့မိဘတွေဖြစ်တယ်သူများ idea နဲ့မဟုတ်ကိုဉာဏ်နဲ့သူများကနင့်သားသမီးကိုလေဒီဟာမကြွေးနဲ့ကျမ်းမာရေးတော့မကောင်းဘူးဒါကြွေးဆိုရင်တော့ကွာဘာဆိုင်လဲငါကလေးကိုငါကောင်းမဲ့ထင်လို့ကြွေးတာပဲဆိုအသေးအတမဇွတ်ထဲတဲ့မိဘတွေဟုတ်တယ်မလားကိုဉာဏ်နဲ့တအားဉာဏ်ထက်မြက်ပြီးမှတော့လောကပိုင်းဆိုင်လိုက်ဉာဏ်ထက်မြက်တဲ့လူကကျမ်းမာရေးအတွက်ပေါ့ကဲရော့လေးပါလေးညာလေးကြီးကွာလေးသူကကျမ်းမာရေးအတွက်ဉာဏ်သိမ့်မရှိတော့ဖွဲ့တယ်မလိုဘူးအဲ့ဒါတွေထမင်းကျွေးရင်ကျမ်းမာတယ်ဒါပဲဟုတ်တယ်မလားကိုဉာဏ်နဲ့ပြုစုတာကိုဉာဏ်နဲ့ချစ်တာကိုကောင်းမဲ့ထင်တဲ့အဝတ်လေးကိုစင်ပေးတာသူများဘာတွေပြောမလိုဘူးကိုကယောက်ျားလေးလိုချင်ရင်ယောက်ျားပုံစံစင်တယ်မိန်းကလေးလိုချင်မိန်းကလေးလိုစင်တယ်ကိုဉာဏ်ရှိတဲ့အတိုင်းရှစ်တာဖြစ်တယ်သူတို့ကိုပြုစုတာဖြစ်တယ်တိုးတက်စေချင်တာဖြစ်တယ်တချို့ကတော့သားသမီးတွေကိုသူဉာဏ်ရှိတဲ့အတိုင်းငယ်ပေမဲ့လည်းလိမ္မာနေတတ်ဖို့ဒီမှာထိုင်ဖျားချောင်းတည့်ရင်ထိုင်ဒီလိုလို့တချို့ကတော့မဟုတ်ဘူးသားသမီးပြေးနေလဲချစ်စရာကောင်းတယ်ဆိုမှလိုက်နေတာတစ်ချိန်လုံးဟုတ်တယ်မဟုတ်လားမတူဘူးလေမတူဘူးနော်မတူဘူးကိုဉာဏ်နဲ့ကိုကောင်းမယ်ထင်တယ်လို့ချစ်ကြတာဖြစ်တယ်ဒီကနေ့ဖယားသခင်ကလည်းဉာဏ်ရှိမှပညာကြီးရှိမှငါ့ကိုချစ်ပါပြောတာမို့တဲ့မှာရှိတဲ့ဉာဏ်လေးနဲ့သူ့ကိုချစ်စေချင်တာဖြစ်တယ်ဟာလေလုယာတဲ့အစွမ်းကလေးနဲ့ချစ်စေချင်တာဖြစ်တယ်လူတွေချစ်တယ်လို့ချစ်ပြနေစမလို့တင်းရဲ့စွမ်းဆောင်နိုင်တဲ့ဉာဏ်တင်းသွေးခေါ်နိုင်တဲ့ဉာဏ်လောက်လေးနဲ့သူ့ကိုချစ်စမ်းပါသူအဲ့ဒါကိုလိုချင်ပြီးသားဖြစ်တာဟုတ်တယ်မဟုတ်လားကျွန်မကဝိညာဉ်တော်တိုးထခြင်းကိုခံစားရတဲ့အခါမှာအရင်တော့ကအရင်ရှက်တတ်တဲ့ကျွန်မကအခု worship ဆိုရင်အကြီးကျယ်စွမ်းကုန်ချီးမွမ်းတယ်ကခုန်တယ်ဒါကျွန်မဉာဏ်ရှိသလောက်ပဲကျွန်မဉာဏ်ရှိသလောက်ပဲငါဖယားကို praise မှာအားရပါရကခုန်ပြီးချီးမွမ်းမယ် worship ကြရင်မျက်ရည်မျက်ခွန်းနဲ့ခံစားပြီးချီးမွမ်းမယ်ဒါကျွန်မကောင်းတယ်ထင်လို့အဲ့ဒီတိုင်းချီးမွမ်းတာဘယ်သူမှကိုဂရုစိုက်နေစရာမလိုဘူးဘယ်သူ idea မှနဲ့ချီးမွမ်းနေစရာမလိုကိုယ်ဉာဏ်နဲ့သူ့ကိုချီးမွမ်းဖို့ပဲအရေးကြီးတာအဲ့ဒါကြောင့်မို့ဒါဝိဒ်ကဖယားသခင်ကိုချီးမွမ်းတဲ့အခါမှာကခုန်တဲ့အခါမှာလေကလုံးအားကြီးလို့သူ့ရဲ့ဗာလဲနမ်းပြီးလားပြီးဘယ်လိုပြောအတွင်းခံပဲကြံတော့တယ်အဲ့လောက်ထိချီးမွမ်းတယ်ပြောချင်တာကအတွင်းခံကြံလောက်အောင်ကတယ်ဆိုကြတဲ့ဆိုဂျွန်းထိုးမှာတော့တေချာတဲ့ဒီတယောက်နော်လိမ့်နေအောင်ချီးမွမ်းမှာတာမန်တော့မဖြစ်နိုင်ဘူးပြောတာမဟုတ်တာမန်တော့မဖြစ်နိုင်ဘူးလေလူတယောက်ရှိသမျှကျွတ်လောက်အောင်နော်အခုချိန်မှာကျွန်မအကြီးကျယ်ကရင်သပင်တွေကဒီလိုဖြစ်လာမယ်ဟုတ်တယ်မလားအဝတ်တွေကရွဲလာမယ်နော်ဖနက်တွေနဲ့ချော်ရင်ချော်မယ်ကခုံရင်အခုရှင်ဘရင်ဖြစ်တဲ့ရှောလူကဝတ်ယုံတွေကျွတ်တော့သူ့ဝတ်တွေကျွတ်ပြီးမှအတွင်းခံလောက်ပဲကြံတယ်ဆိုတာကသူ့အစွမ်းကုန်ရှိသမျှအစွမ်းသူကောင်းမဲ့ထင်သမျှနဲ့ကပြစ်လိုက်တာဖြစ်တယ်အဲ့ဒါကိုမြင်တဲ့အခါမှာနော်သူ့မိန်းမကမိဖယားကအပြစ်တင်တယ်လေဒါဝိဒ်ဘာပြောလဲငါဖယားကိုငါရဲ့အစွမ်းကိုငါရှိသမျှနဲ့ငါချီးမွမ်းတာလိုအပ်ရင်ဒီထက်မကရုပ်မှာပြီးတော့ချီးမွမ်းအောင်မယ်တဲ့ကြည့်ဖယားကိုချီးမွမ်းဖို့တင့်ဉာဏ်ပဲလိုတယ်သူများဉာဏ်မလိုဘူးအာမင်တဲ့အစွမ်းနဲ့ချစ်ဖို့ပဲလိုတယ်သူများအစွမ်းနဲ့ချစ်စရာမလိုဘူးလူတွေကိုယ်ကွယ်ပုံကိုယ်ကွယ်နေတဲ့ကိုယ်ကွယ်စရာမလိုဘူးတဲကောင်းတဲ့ထင်တဲ့အတိုင်းကိုယ်ကွယ်စမ်းမှာတင်းရဲ့နှလုံးသားကိုကြည့်ပြီးမှလိုချင်တဲ့ဖယားဖြစ်တယ်အာမင်ဖျားရှင်နာမတော်၍ဘုန်းကြီးပါစေဒီကနေ့ကျွန်တော်တို့အစွမ်းကိုရှိသမျှအစွမ်းနဲ့ချစ်တတ်ဖို့ရှိသမျှဉာဏ်ကလေးနဲ့သူ့ကိုချစ်ဖို့လိုချင်တဲ့ဖယားထိုကဲ့သို့သောလူကိုတဲ့ဖယားသခင်ကအလိုရှိတာ